တာရသမီးတို့အားလုံးမင်္ဂလာပါ။ First Guide ပညာရေးကနေကြိုဆိုပါရစေ။ဒီနေ့ချိန်ကတော့တာရသမီးတို့ကိုဒုတိယနှစ်ဘာသာစုံသင်ကြားပေးနေတဲ့ဒီချိန်တို့လေးຫນွယ်ပဲဖြစ်ပါတယ်။ဒီကနေ့တော့ဒီချိန်တို့တွေဘဝတရားကျွမ်းကျင်စရာသင်ခန်းစာတွေဆက်လက်ပြီးတော့အေးလာကြမယ်။ဟုတ်ပြီနော်။ကဲတာသမီးတို့အရင်ဆုံးဒီချိန်ကပုံမြင်လေးတစ်ပုဒ်ပြောပြပါမယ်။နားထောင်ကြည့်အောင်နော်။ကဲတော့ဒီချိန်တို့ကဘသူအကြောင်းလေးလေးလာမှလဲဆိုတော့ဖြူဖြူဆိုတဲ့ကောင်မလေးတယောက်အကြောင်းလေးလာပါမယ်။နားထောင်ကြည့်မယ်။ဟုတ်ပြီနော်။ကဲဒီမှာပုံလေးကိုအရင်ကြည့်ပါအောင်။ဘာလေးတွေ့လဲ။အဲဖြူဖြူလေးရဒီမှာတယောက်တည်းပြီးတော့ဘေးမှာကအဲတငယ်ချင်းတွေကသူ့အနေနဲ့သူကစားနေတယ်ဟုတ်ပြီနော်ကဲဒါဆိုဘာလေးလဲဒီချိန်တော့နားထောင်ကြဟုတ်ပြီနော်အဲတစ်ချိန်လုံးကတဲ့တာရသမီးတို့လိုပဲဒုတိယတန်းကျောင်းသူလေးဖြူဖြူဆိုပြီးတော့ရှိပါတယ်တဲ့နော်အဲဖြူဖြူဆိုရင်စားလဲအရန်တော်တယ်တဲ့နော်စားရည်တိတ်တော်တာပဲတဲ့တာမမီးတို့ကစားတော်လာတော်ကြရနော်ကဲတော့ဖြူဖြူဆိုရင်စားအရန်တော်ပါတယ်တဲ့ဒါပေမဲ့စားတော်ပေမဲ့လေတဲ့သူကအတန်းနဲ့တငယ်ချင်းနေနဲ့အပေါင်းတင်မလုပ်ဘူးတဲ့ကြည့်ဟုတ်လားအဲပုံလေးထဲမှာတွေ့သလိုပဲတငယ်ချင်းနေနဲ့သူကမပေါင်းမနဲ့အမြင်တယောက်တည်းပဲနေလေးရှိပါတယ်နော်သူ့ရဲ့တဲ့ခဲတဲ့နေပေတဲ့နေခဲပြက်တွေကိုလေတဲ့တငယ်ချင်းနေကဟုတ်လားမပါလို့ယူသုံးပြီဆိုရင်သူကမကြိုက်ပါဘူးတဲ့ဟင်နော်အဲ့တော့သူကစိတ်ထဲမှာပေါ့နော်အဲမကြိုက်ဘူးဒါမှမဟုတ်လေအပြင်ကနေထုတ်ပြောတာပဲဖြစ်ဖြစ်ပေါ့နော်မကြိုက်ဘူးတဲ့ကဲအဲ့တော့ဘာလို့ဆက်ဖြစ်လဲပေါ့နော်ဒီချိန်လေးကြည့်ကြည့်အောင်ကဲဟုတ်ပြီအဲပုံလေးကိုကြည့်ပါအောင်ဘာတွေဖြစ်နေလဲအဲဒီမှာထမင်းကြိုက်နေလဲလွတ်ကြနေတယ်ဘေးကကလေးလေးရပါလို့ပေးနေအဲကူညီပေးနေတယ်ဟုတ်ပြီနော်ကူညီပြီးတော့အဲထူပေးတဲ့သူကထူပေးနေတယ်ထမင်းကြိုက်နေကိုအဲယူပြီးတော့ဟုတ်လားကူပြီးတော့နော်အောက်ပေးနေတဲ့သူကအောက်ပေးနေတယ်ဟုတ်ပြီကဲဒါဆိုရင်ဘာတွေဖြစ်နေရလဲသိအောင်ဒီချက်ဆက်ပြောပြမယ်ဟုတ်ပြီနော်တိတိကြတော့တဲ့ဖြူဖြူကတဲ့ကြောင်းရှိမှာချောလဲပြီးတော့ထမင်းဘူးလေးမှောက်သွားတယ်တဲ့သူကဟုတ်လားနော်သူတို့ကြောင့်နေလေစားဒီထမင်းဘူးယူလာရတယ်ပေါ့နော်အဲအဲ့ထမင်းဘူးလေးမှောက်သွားရောမှောက်သွားတဲ့အခါမှာသူကတဲ့ခြေထောက်ကနာသွားပြီးတော့တဲ့ချက်ချင်းတန်းပြီးတော့မထနိုင်ပါဘူးတဲ့နော်အဲ့အချိန်ကျတော့မထနိုင်တော့ကျတော့အဲဖြူဖြူလေးကငိုပါလေးရောတဲ့ဟုတ်လားအဲငိုနေတဲ့အချိန်မှာပဲဖြူဖြူရဲ့တငယ်ချင်းတွေဒီအတန်းပေါ်ကတငယ်ချင်းတွေနော်အဲအတန်းပေါ်တငယ်ချင်းတွေအတူတူကလာပြီးတော့မှသူ့ကိုနော်အဲလာပြီးတော့ထူပေးပါတယ်တဲ့နောက်ပြီးလို့ရှိရင်အားလုံးကလည်းဝိုင်းပြီးတော့အားပေးကြပါတယ်တဲ့အဲတငယ်ချင်းထထနာတော့လာပါလားပေါ့ဟုတ်ပြီနော်အားပေးကြတယ်ကဲဟုတ်ပြီဒါဆိုနောက်ထပ်ဒီချိန်လို့ဆက်ကြည့်啊ကဲဒီမှာကြဘာလုပ်နေလဲအဲထမင်းတွေဝိုင်းပြီးတော့စားနေတယ်ဟုတ်ပြီနော်အဲဒါဆိုစောစောနာဖြူဖြူကထမင်းကြရင်မှောက်ကြသွားလေအခုဒါဆိုသူဘယ်လိုစားမယ်ထင်တာဟုတ်တယ်ဒေါ်လိုက်တာနော်အဲဆိုရင်ဒီမှာတဲ့နေ့လေထမင်းစားခြင်းလေရောက်ရောသူတို့မှပါတဲ့ထမင်းပူတွေရနေပြီးတော့တဲ့နော်အဲ့တော့ဖြူဖြူကိုသူတို့ကထမင်းတွေမျှဝေပြီးတော့ကျွေးကြပါတယ်နော်ဟာတငယ်ချင်းစိတ်မပူနဲ့ဟုတ်လားနော်အဲငါတို့ဒီထမင်းဘူးတွေဒီမှာကြည့်အဲဒီကလေးလေးဆိုရင်အဲဒီမှာမျှဝေကျွေးနေရပေါ့ဟုတ်ပြီနော်ရော့သူထရနေနေသူထရနေနေသူထရနေနေအဲ့လိုလုပ်လိုက်တော့အဲဖြူဖြူတယောက်စားစားလို့ရသွားတယ်နော်အဲ့တော့တငယ်ချင်းတွေကဝိုင်းပြီးတော့မှမျှပြီးတော့ကျွေးကြပါတယ်တဲ့အဲအဲ့ဒီအချိန်မှာဖြူဖြူစိတ်ထဲမှာဘယ်လိုဖြစ်မထင်တော့ဟုတ်တယ်နော်အဲ့တော့ဖြူဖြူရဲ့စိတ်ထဲမှာအာပေါ့လေအဲငါရင်းနှောင်းอ่ะဆိုရင်တငယ်ချင်းတွေနဲ့မပေါင်းဘူးတယောက်ထဲနဲ့ဟုတ်လားအဲနေလာတာအခုကြတော့အဲတငယ်ချင်းတွေကလည်းငါ့ဘုံမှာကောင်းတယ်ဟုတ်လားเนาะဆိုတော့အဲတငယ်ချင်းတွေရှိတာကောင်းတယ်ဆိုတော့ तू ကတိသွားပြီးတော့မှနောက်နောက်ကြလို့ရှင် तू ကတယောက်တည်းမနေတော့ဘဲနဲ့တငယ်ချင်းတွေနဲ့ချစ်ချစ်ခင်ခင်နေပါတယ်တဲ့เนาะအဲအဲ့လိုမျိုးအပေါင်းအသင်းနဲ့ပျော်ပျော်ရွှင်ရွှင်နဲ့နေရတဲ့အခါကျတော့ तू ကကြောက်တတ်ရတာကိုလည်းပို့ပြီးတော့ပျော်ရွှင်လာပါတယ်တဲ့ကဲဟုတ်ပြီပုံမြင်လေးရတော့ဒါပါပဲပေါ့เนาะကဲဒါဆိုရင်တသားမီတို့ကပုံမြင်လေးကိုဖတ်ပြီးတော့ဘာလေးတွေတိသွားလဲမပြောပြကြည့်ပါဦးဟုတ်တယ်เนาะအဲ့တော့တငယ်ချင်းအပေါင်းအသင်းအဲထားရမယ်ချစ်ချစ်ခင်ခင်နေရမယ်ပေါ့ဟုတ်ပြီเนาะဒါဆိုရင်ဒီချက်ကဒီမှာမိကုံးလေးတွေမေးကြည့်မယ်တငယ်ချင်းရှိတာနဲ့မရှိဘဲနဲ့တရားထဲနေမယ်ဆိုရင်ဘာတွေကွာခြားချက်ရှိမယ်ထင်လဲကဲပြောပြကြည့်ပါဦးဘာတွေကွာမယ်လဲတသားမိမိတို့မှာတငယ်ချင်းရှိလားဘယ်နှစ်ယောက်တွေရှိကြတာဟုတ်ပါပြီအဲ့တငယ်ချင်းတွေမရှိဘူးကွာဟုတ်လားတငယ်ချင်းတွေမရှိဘူးတရားထဲပဲကိုတရားထဲပဲနေမယ်နောက်ပြီးတငယ်ချင်းတွေအပေါင်းအသင်းရှိတယ်အဲ့တော့ဘာတွေကွာမယ်ထင်လဲဟုတ်တယ်တငယ်ချင်းတွေရှိတော့ဘာလုပ်လို့ရလဲအဲအတူတူဆော့လို့ရတယ်ဟုတ်လားအဲအခက်ခဲရှိရင်လည်းအဲတရားနဲ့တရားကူညီကြတယ်ဟုတ်ပြီနော်အဲရွေးတူတငယ်ချင်းရှိတော့ပြောစရာကောင်းတယ်ပေါ့ဟုတ်တယ်နော်ကဲဒါဆိုရင်နောက်ထပ်ဒီချက်မိန်းကလေးတခုမေးကြည့်ပါဦးမယ်တာရသမီးတို့ကိုတငယ်ချင်းတရားရောကကူညီဘူးလားကူညီဘူးလားရှိလားဒါဆိုအဲ့လိုကူညီဘူးလားရှိရဆိုအဲ့တငယ်ချင်းအကြောင်းပြောပြပါအောင်တငယ်ချင်းကဘာလို့ကူညီဘူးလားလဲပြောပြပါဟုတ်တယ်အဲတသားမိမိတို့ဟုတ်လားเนาะအဲဆဆာချင်းចောင်းသားအစ်စ်ဖြစ်တုန်းကအကူညီတာရှိမယ်ဟုတ်ပြီเนาะအဲဒါမှမဟုတ်ဆိုလို့ရှိရင်အဲအပြင်မှာဒီအတန်းနဲ့ကတငယ်ချင်းမှာဆီလိုပြင်ပတငယ်ချင်းလည်းတငယ်ချင်းပဲပေါ့ဟုတ်လား
အဲ့တော့အပြင်မှာကိုကကစားလို့တခုခုခိုင်းပြီးလို့အဲကုညီပေးတာရှိမယ်။ဟွန်းဟုတ်လားအဲအဲ့တော့ကိုရဲ့အနီးမှာရှိတဲ့လူချင်းမိဘကိုပြောပြကြည့်ပါအောင်။ဘာတွေကုညီဖို့လဲ။ဟုတ်ပါပြီနော်။ကဲအဲ့လိုမျိုးမတွေ့ကြုံဘူးသေးဘူးဆိုရင်တောင်မှကိုရရောတခြားတငယ်ချင်းတယောက်ကိုဘာတွေကုညီဖို့လဲ။စာရင်းနားမလဲရင်ရှင်းပြတာတို့အဲမုံနေခွဲဝေပြီးတော့ကြွေးတာတို့အဲဟုတ်ပါပြီနော်။ကဲဒါဆိုရင်နောက်တစ်ချက်တချင်မေးကြည့်မယ်နော်အဲ့တော့ဒီတငယ်ချင်းတယောက်ကကိုယ့်ကိုကူညီလာတဲ့အခါမှာကိုကဘယ်လိုခံစားရလဲနော်တငယ်ချင်းကပေါ့နော်ကိုကိုအဲ့လိုမျိုးဟုတ်လားနောက်အဲ့ဒါစာရင်းနားမလဲရင်ရှင်းပြတယ်နော်ဒါမှမဟုတ်ကိုကတခုခုခံမိသွားရင် तू ကလာပြီးတော့မှကူညီပြီးတော့နော်အဲ့တော့ထူမတယ်နော်အဲ့အဲ့လိုမျိုးပေါ့ဆိုလို့ရှိရင်ကိုယ့်စိတ်ထဲမှာဘယ်လိုခံစားဟုတ်တယ်ပျော်တာပေါ့ကြည်နူးတာပေါ့ဟုတ်တယ်နော်ကျေးဇူးတင်တာပေါ့ဟုတ်တယ်ကဲအဲ့တော့တသားမိမိတို့ကနေ तू များကိုကူညီမယ်ဆိုရင်ရော तू များကဘယ်လိုခံစားဟုတ်တယ်တသားမမီးတို့လိုပဲသူစိတ်ထဲမှာလည်းပဲပျော်ရွှင်မယ်ကြည်နူးမယ်တားလို့သမီးတို့ကသူကအဲပို့ပြီးတော့ချစ်ခင်မယ်ဟုတ်ပြီနော်ဟုတ်ပါတယ်ကဲဒါဆိုလို့ရှိရင်ဒီဆရာမေးကြည့်အောင်မယ်နော်အဲဒီလိုမျိုးချစ်ခင်ရတဲ့တငယ်ချင်းတွေရှိဖို့ဆိုရင်ကိုကဘယ်လိုတွေပြုမှုသင့်တယ်ထင်ပါသလဲဘယ်လိုတွေလုပ်သင့်တယ်ထင်လဲပြောကြည့်ပါအောင်ဟုတ်တယ်နော်အဲ့တော့တငယ်ချင်းအပေါ်မှာကိုကအနိုင်မကျင်းရဘူးဟုတ်လားအဲတငယ်ချင်းချင်းချင်းတည့်တည့်ရှူရှူနေရမယ်တငယ်ချင်းကလိုအပ်တဲ့အချိန်တိုင်းအကူအညီပေးရမယ်ဟုတ်ပြီနော်ဒါအပြန်အလှန်ပေါ့ဟုတ်ပြီနော်အပြန်အလှန်ပေါ့ကိုကြီးကူညီတာမျိုးကိုကြီးအနိုင်မကျင့်ဘူးသူများအနိုင်ကျင့်တယ်အဲ့လိုမျိုးတော့မဟုတ်ဘူးပေါ့နော်အဲ့တခြားသူကလည်းပဲဒီတယောက်ချင်းတယောက်ချင်းကအဲဒီလိုမျိုးတွေလုပ်ရမှာပေါ့ဟုတ်ပြီနော်အဲ့တခြားတငယ်ချင်းကလည်းတားရသမီးတို့ပေါ့အနိုင်မကျင့်ဘူးချစ်ချစ်ခင်ခင်နေမယ်ချစ်ချစ်ခင်ကစားမယ်တည့်တည့်ရှူရှူနေမယ်အဲ့တားရသမီးတို့ကလည်းအဲ့တငယ်ချင်းပေါ့ကိုအဲ့အနိုင်မကျင့်ဘူးဟုတ်လားအချင်းချင်းတည့်တည့်ရှူရှူနေချစ်ချစ်ခင်ခင်နေမယ်အဲ့ဒီလိုမျိုးတွေလုပ်ရမှာရမယ်နော်ကဲဟုတ်ပါတယ်ကဲဒါဆိုရင်ဒီပုံလေးတွေထဲမှာတို့တွေကเนาะဒီကလေးလေးတွေကတငယ်ချင်းချင်းချင်းချစ်ချစ်ခင်ခင်ရှိအောင်တို့ဘယ်လိုနေကြလဲဆိုတာတချို့တို့လေ့လာကြည့်ရအောင်ရမယ်เนาะကဲဟုတ်ပါပြီအဲ့တော့ပထမပုံလေးကြည့်ပါအောင်ဘာတွေလုပ်နေကြလဲအဲမုံနေခွဲဝေကျွေးနေကြပါတယ်ဟုတ်ပြီเนาะဒီမှာမုံနေခွဲဝေကျွေးနေတယ်ဟုတ်တယ်ကဲတသားမမီတို့ကအဲ့လိုတွေမုံနေခွဲဝေကျွေးဘူးလားတငယ်ချင်းမှာမုံပါမလာဘူးဆိုရင်ကိုကကို့မှာမုံနေပါလာတယ်ဆိုကျွေးဘူးလားအဲကြွေးဘူးတယ်အဲဆိုတငယ်ချင်းတွေရောကို့မှာအဲ့လိုပေါ့နော်မုံနေမပါလာတဲ့အချိန်တငယ်ချင်းတွေရောကြွေးဘူးလားဟုတ်တယ်ဒါဆိုလို့ရှိရင်အဲကိုယ့်ရဲ့စိတ်ထဲမှာတငယ်ချင်းကိုပို့ပြီးတော့ချစ်ခင်ပြီးတော့တယောက်နဲ့တယောက်ရင်းနှီးနှီးချစ်ချစ်ခင်ခင်နေကြတယ်ပေါ့ကဲဟုတ်ပြီအဲဆိုကဲဒီမှာရောတို့ဘာကြီးလုပ်နေကြလဲဟုတ်တယ်တငယ်ချင်းအစ်စ်ကိုစကားသွားပြောတယ်တဲ့ဟုတ်ပြီနော်အဲဒီနှစ်ယောက်ကဆက်ဆက်ချင်းအတန်းထဲမှာရှိနေရဲ့အကြောင်းသူလေးနှစ်ယောက်နော်အဲဒီတငယ်ချင်းလေးကတော့အစ်တယောက်လာတယ်အစ်တယောက်လာတဲ့အခါမှာသူကနော်ဒီအစ်တလည်းမရှိဘူးအကြောင်းထဲမှာဘာလုပ်ရမလဲမသိဘူးပေါ့နော်ဘယ်နေရာဘာရှိမလဲသူသိချာမသိသေးဘူးမသိသေးတဲ့အချိန်မှာဆက်ဆက်ချင်းရှိနေတဲ့အကြောင်းသူအဟောင်းတွေကတငယ်ချင်းကိုသွားစကားပြောတယ်ဟုတ်လားအဲတငယ်ချင်းနေရနော်နက်မယ်ဘယ်လိုခေါ်လဲနော်ဘယ်ရလဲဘာလဲပေါ့နော်အဲ့တော့အကူညီလိုရင်ပြောပါညာပေါ့ဟုတ်လားနော်အဲတငယ်ချင်းအစ်တကိုသွားပြီးတော့စကားပြောတယ်တသားမမီးတို့ရောကိုယ့်ရဲ့အတန်းထဲမှာဟုတ်လားနော်ဒါမှမဟုတ်ရင်ကိုယ့်ရဲ့အိမ်ပတ်ဝန်းကျင်မှာတငယ်ချင်းအစ်တရောက်လာရင်ဘယ်လိုတွေသွားပြီးလုပ်မလဲဟုတ်တယ်သွားပြီးတော့မိတ်ဆက်မယ်စကားတွေသွားပြီးတော့မိတ်ဆွေဖွဲ့မယ်ပေါ့ဟုတ်လားဟုတ်ပါပြီနော်ကဲဒါဆိုရင်နောက်ထပ်ကြည့်ကြည့်ရအောင်ကဲဒီပုံလေးကြည့်ပါအောင်ဘာလုပ်နေလဲဟုတ်တယ်သူကခဲတယ်မပါလာလို့တဲ့ခဲတယ်ငားပါတယ်တဲ့ဟုတ်ပြီကဲတသားမမီတို့ကတငယ်ချင်းရပါတော့အဲတားရသမီးတို့မှလည်းရှိပါတယ်ဒီအကြောင်းနေပါတယ်သွားတယ်ဟုတ်လားကျူရှင်နေပါတယ်သွားတယ်နော်အဲ့တော့တခါတလေကြာရင်ပစ္စည်းတွေကမေ့လာတယ်လေဟုတ်လားအသက်တွေကြီးပြီဆိုတော့မေ့လာဟုတ်လားအခဲတန်းနေမေ့လာတယ်အဲပေတန်းနေမေ့လာတယ်နော်အဲ့လိုမျိုးဆိုဘယ်လိုလုပ်မလဲအဲဟုတ်တယ်အဲ့လိုအချိန်မှာတငယ်ချင်းဘေးကတငယ်ချင်းဟာနေမေ့လာလားရော့ဒီမှာရော့ငါခဲတန်းလေးကိုယူတော့ငါမှအပူပါတယ်အဲအဲ့ဒါဆိုစိတ်ထဲမှာပြောသွားတာပေါ့အဲဟုတ်တယ်နော်အဲ့လိုပဲတသားမိမိတို့ကကိုယ့်ရဲ့တငယ်ချင်းတယောက်ယောက်ကနော်ဒီလိုမျိုးအဲဒီပစ္စည်းတွေပါတယ်မေ့လာပြီဆိုရင်သားတို့သမီးတို့မှအပူပါတယ်ဆိုရင်ငှားပြီးတော့သုံးရမယ်။ဟုတ်ပြီနော်။ဟုတ်တယ်။ကဲဒါပေမဲ့တခုရှိတာကသူများကပေါ့နော်ပစ္စည်းကိုငှားလိုက်တယ်ဆိုအဲ့ဒီပစ္စည်းကိုကိုကမယုံမသိခံရမှာလား။ယုံသည်သည်ခံရမယ်နော်။မယုံမသိခံရင် तू ကရောနောက်တစ်ခါကျငှားခြင်းပါမလား။အဲမငှားခြင်းဘူး။ဟုတ်ပြီနော်။ဒါကလူတိုင်းနော်။အဲ့တော့ငှားတဲ့သူအငှားခံရတဲ့သူကနော်ဒီသူများကငှားလိုက်တယ်ကိုကိုဟုတ်လား။နော်အဲ့တော့ဒီကူညီပြီးတော့ငှားလိုက်တဲ့ဟာကိုကရိုးတည်တည်နဲ့တုံးဆွဲပြီးတော့မမက်ရရပြန်ပေးဖို့လဲလိုတယ်။ဟုတ်ပြီနော်။ဟုတ်ပါပြီ။ကဲဒါဆိုနောက်ထပ်ကြည့်ပါအောင်ဘာကြီးလုပ်နေလဲထင်လဲ။ဟုတ်တယ်။တဲကွဲကွဲမမြင်ရတဲ့စာကိုကူပြီးတော့ဖတ်ပြပါတယ်တဲ့။အဲ့ဒီမှာဒီတငယ်ချင်းကမျက်မှန်လေးနဲ့ဆိုတော့ तू ကစာတွေကိုနည်းနည်းသိပ်ပြီးတော့နော်အဲရှင်းရှင်းမမြင်ရအောင်မမြင်ရတဲ့အခါမှာဒီဘက်ကတငယ်ချင်းကအဲကူညီပြီးတော့ဖတ်ပြပေးတယ်တဲ့။
ဟုတ်ပြီဒါဆိုရင်တငယ်ချင်းချင်းချင်းချစ်ခင်စီတဲ့အပြုအမူတွေပေါ့ဟုတ်တာပေါ့နော်ကဲဒါဆိုရင်နောက်ထပ်ကိုကြည့်ပါအောင်ဘာတွေလုပ်နေကြလဲ ဟုတ်တယ်တငယ်ချင်းတွေနဲ့အတူတူကစားနေပါလေကဲဟုတ်ပြီနော်ကစားနေတယ်ကဲဒါဆိုရင်တသားမိမိတို့ကရောကစားတဲ့အခါမှာအဲရံမဖြစ်ဘဲနဲ့တယောက်တစ်လက်ဟုတ်လားတစ်လက်ရှူကစားရမယ်ကိုကကစားစရာပစ္စည်းတစ်ခုကိုအမြဲတမ်းအပိုင်စီးထားတာမဟုတ်ဘူးဟုတ်လားအားငါကစားပြီးတငယ်ချင်းရောကစားအောင်ဟုတ်လားအဲတယောက်တစ်လက်လေကစားကြမယ်ပေါ့ဟုတ်ပြီနော်ကဲဒါဆိုရင်နောက်တစ်ခုကဲဘာလေးလုပ်နေလဲဟုတ်တယ်
ကဲဟုတ်ပါပြီဒါဆိုရင်ဒီတစ်ခါမှာတသားမိမိတို့ကအဲဘာလေးတွေစဉ်းစားကြည့်ရမလဲဆိုရင်နော်အဲ့တော့ငွေချင်းချင်းချင်းချစ်ချစ်ခင်ခင်နေတော့ကြတော့အဲကိုကဟုတ်လားအကူညီလို့ရင်လည်းရတယ်နောက်ပြီးလို့ရှိရင်အဲဒီအချင်းချင်းပြောပြောရှင်ရှင်နဲ့ကစားလို့ရတယ်ဟုတ်လားဟိုမှာလူကြီးတွေကြလို့ရှိရင်လေအဲလူကြီးတွေကြတော့တအားသမီးတို့အသက်အရွယ်နဲ့မတူတော့သူတို့ကတိတ်ပြီးတော့မကစားကျင်တော့ဟုတ်လားအိမ်မှာအကိုကြီးတွေအမကြီးတွေရှိတာပဲနော်တိတ်ပြီးတော့မကစားကျင်တော့ဘူးအဲ့လိုအချိန်မှာကိုနဲ့အသက်တူရွယ်တူငွေချင်းရှိတော့အဲကိုကဟုတ်လားအဲစိတ်တူကိုတူကစားလို့ရတယ်အဲပြောစရာကောင်းနေပေါ့ဟုတ်ပြီနော်ဟုတ်တယ်နော်အဲ့တော့ကို့မှာအခက်အခဲရှိနေရင်လည်းတိုင်ပင်လို့ရတယ်ဒီလိုမျိုးဟုတ်ပြီနော်ကဲဟုတ်ပြီအဲ့တော့တအားသမီးတို့ကတငယ်ချင်းချင်းချင်းချစ်ချစ်ခင်ခင်နေရပါမယ်နော်စသောနှောင်းကပြောခဲ့တဲ့နော်အဲ့တော့တငယ်ချင်းချင်းချင်းချစ်ချစ်ခင်ခင်ဖြစ်စေတဲ့အပြုအမူတွေကိုလှုံ့ဆော်ရမယ်ကဲဒါဆိုလို့ရှင်ချင်းချင်းမချစ်ခင်ပဲနဲ့ပြပြားစီတဲ့အပြုအမူတွေရောဘာတွေရှိမလဲစဉ်းစားကြည့်ပါအောင်တငယ်ချင်းချင်းချင်းတယောက်နဲ့တယောက်မတည့်ဘူးပေါ့နော်ဘယ်လိုလုပ်ရင်မတည့်ကြလဲဟုတ်တယ်လာပြီးတော့အနိုင်ကျင့်တာတို့ပြီးတော့အဲဟုတ်တယ်နော်အဲ့တော့အများကြီးရှိမှကိုယ်ဟုတ်လားအပြစ်တင်တာတို့အချက်ခွဲတာတို့နော်အဲအဲ့လိုမျိုးကြီးတွေတသားမိမိတို့ကအဲမကြိုက်ဘူးဆိုရင်ကိုကတော့သူများပေါ့အလိုတွေလုပ်ရမလားအဲမလုပ်ရဘူးရှောင်ရှားကြရမယ်ရမယ်နော်အဲ့တော့ကိုယ်ဟုတ်လားအဲဒီလမ်းမှာနော်အဲ့တော့ဒီကိုကချော်လေးနေတယ်ကိုကတခခုဒုက္ခရောက်နေတဲ့အချိန်မှာအဲလာပြီးတော့ပြောင်းတာတို့အဲအဲ့လိုအချိန်မှာဆိုကိုရှက်တယ်လေဟုတ်လားအဲ့လိုပဲတသားတို့သမီးတို့ကလည်းကိုရဲ့တငယ်ချင်းတွေဒီလိုကြုံတွေ့နေရင်အဲ့လိုကြီးမလုပ်ရဘူးနားလည်မယ်နော်အဲ့တော့ကို့မှာလည်းဒီလိုတွေဖြစ်လာရင်ကိုမကြိုက်ဘူးဆိုရင်တငယ်ချင်းတွေဒီလိုတွေဖြစ်လာရင်လည်းကိုကအဲ့လိုတွေမလုပ်ဘဲနဲ့တွားပြီးတော့မှအကူအညီရပါမယ်နားလည်မယ်နော်ကဲဟုတ်ပါပြီအစင်သားတို့သမီးတို့ကနော်အဲ့တော့ကို့ရဲ့ဒီအိမ်မှာဘာလေးဆက်လုပ်ခင်မလဲဆိုရင်အဲ့ဒီတငယ်ချင်းအချင်းချင်းဘယ်လိုတွေချစ်ခင်အောင်နေကြမလဲနော်အဲပြီးလို့ရှိရင်နော်အဲ့တော့မတည့်ရှုပဲမဖြစ်အောင်ပေါ့နော်ဘာလေးရှောင်ရှားရမလဲနော်အိမ်မှာလူကြီးမိဘအောင်ပြောပြကြည့်ပါပြောပြကြည့်ုံတင်မဟုတ်ဘူးတအားသမီးတို့ကကိုယ့်ရဲ့နေစဉ်ဘဝမှာလည်းတငယ်ချင်းနေနဲ့နော်အဲ့တော့ချစ်ချစ်ခင်ခင်နေနိုင်အောင်ကြိုးစားမယ်မတည့်ပဲနဲ့ရံဖြစ်မနေအောင်နော်အဲ့တော့ရှောင်ကျင်ကြမယ်ကြမယ်နော်ကဲဟုတ်ပါပြီဒါဆိုရင်အဲ့ဒီနေ့သင်ခန်းစာလေးကတော့ဒီလောက်ပါပဲအဲ့တော့နောက်သင်ခန်းစာလေးမှာဆက်လက်ဆုံးတွေ့ပါမယ်အားလုံးပဲဘိုင်းဘိုင်းပါ